ကျမတို့ရှန်ကုန်ကနေနိုင်ငံတကာသတင်းပို့ဖြစ်တဲ့အမေရိကန်ရှိဆေးဝယ်စင်တာတစ်ခုမှာတနက်ပစ်ခတ်မှုအတွင်းလူဆဲဦးထက်မင်းနဲ့တင်ဆောင်တဲ့သတင်းကိုတင်ဆက်မှာဖြစ်ပါတယ်။အမေရိကန်နိုင်ငံနယူးယောက်မြို့ဘက်ဖလိုရှိဆေးဝယ်စင်တာတစ်ခုမှာမေလ၁၄ရက်မွန်လယ်ပိုင်းကတနက်သမားတဦးရဲ့ပစ်ခတ်မှုကြောင့်လူဆဲဦးထက်မင်းနဲ့တင်ဆောင်သွားကြောင်းဒေသတွင်းမီဒီယာကဖော်ပြခဲ့ပ
Pekamu Julunga Jin Pichang, Epidrin Tanaga Popyaga Bare. Asubatra Tamago Pansibi, She Chodin Tainting Taja, Paplu Yeta Tanaga, Tata Lumuko Yetin Yeta Popya Tavare. American Langan Tamna Joe Bidenga, Paplurin, Taylor Moya Pekamu Pipwaga Jang Piojagarelo, Impiroga Suare. Council now was sent her at the counter at the Maha, Lupu to Upika, Sajo that you do Moho. အသက်20ဝန်းကျင်ကရှိသူတူဦးဖြစ်ကြောင်းမြင့်မြင့်တက်တဲ့နှစ်ဦးရဲ့ပြောကြားချက်ကိုကိုကားပြီးနယူးယောက်ပို့စ်သတင်းစာကဖော်ပြခဲ့ပါတယ်။စုံစမ်းစစ်ဆေးသူများကလကောင်းပြခတ်မှုဟာလူမျိုးရေးခွဲခြားမှုအပေါ်အလေးပေးလှုပ်ဆောင်ခဲ့ခြင်းရှိမရှိကိုသိနိုင်ရန်လှုပ်ဆောင်လျက်ရှိကြောင်းသတင်းတွင်ဖြည့်စွက်ဖော်ပြထားပါတယ်။ ဒေါ့ဖရန်လီဇေဝေဆနာဟုအမည်ရတဲ့၎င်းဇေဝေဆနာကြီးဟာဖက်ဖလိုမျိုးလေကောင်မှအရှေ့မြောက်ဘက်နမိုင်ငံအကွာတွင်တည်ရှိကြောင်းသိရပါတယ်။အခုနှစ်တွင်အမေရိကန်နိုင်ငံမှာတနင်္လာနေ့စနွေနေ့မတော်တဆမှုများကြောင့်လူပေါင်း2000ရှစ်ထောင်ကျော်သေဆုံးသို့မဟုတ်ထိခိုက်ဒဏ်ရာရရှိထားပြီးဖြစ်ကြောင်းအမေရိကန်နိုင်ငံရှိစေတနာဝန်ထမ်းတုတေသနအဖွဲ့အစည်းတစ်ခုဖြစ်တဲ့ Gun Violence Archive အဖွဲ့ရဲ